အားလုံးမင်္ဂလာပါကျွန်တော်ရဲ့ပြည်ချန်နယ်လေးရာနေ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါမှာတော့မိတ်ဆွေတွေကိုမြို့တစ်မြို့လုံးကိုရှုံးနေနေမဲ့တည်ဆောက်ထားတဲ့သမိုင်းဝင်ရှေးဟောင်းမြို့တော်တစ်ခုကိုပေါ်ပြပေးခြင်းပါတယ်အစီအစဉ်လေးမစခင်မှာလဲကျွန်တော်ရဲ့ channel ကို like and subscribe လေးနဲ့ကူညီပေးဖို့တောင်းဆိုချင်ပါတယ် ကမ္ဘာဒေသအသီးသီးမှာရှိတဲ့ရှေးဟောင်းမြို့တော်တွေထဲမှာထူးထူးခြားခြားဘီတုကန်လက်ရာတွေကြောင့်နာမည်ကျော်ကြားလာတာကတော့ဂျင်းနေမြို့ဟောင်းပဲဖြစ်ပါတယ်။ဂျင်းနေမြို့ဟာဆိုရင်အနောက်အာဖရိကမာလီအလယ်ပိုင်းဒေသမှာရှိပြီးတော့ယူနက်စကိုရဲ့ကမ္ဘာအမွေအနှစ်စည်းရုံးဝင်သမိုင်းဝင်မြို့တစ်မြို့လည်းဖြစ်ပါတယ်။ထင်ရှားတဲ့သမိုင်းမှတ်တမ်းတွေအရဒီမြို့တော်ကို BC 300ကစတင်တည်ဆောက်ခဲ့တာဖြစ်ပြီးနိုင်ငံမြေတစ်လျှောက်အရေးပါတဲ့ကုန်သွယ်မှုပို့ချက်တစ်ခုလည်းဖြစ်ခဲ့ပါတယ်။ ဒီမြို့ရဲ့ထူးခြားချက်ကတော့မြို့လယ်မှာရှိတဲ့ကမ္ဘာအကြီးဆုံးအထင်ကရပလီကြီးအပါအဝင်ရိုးရာအဆောက်အဦးအများစုကိုရှို့နေနေပဲတည်ဆောက်ထားခဲ့တာဖြစ်ပါတယ်။ဒါအပြင်အဆောက်အဦးအများစုမှာတော့ထူးခြားဆန်းပြပြီးအနုစိတ်ကြတဲ့ဆူဒန်ဘီတုကန်လက်ရာများပါဝင်တာကိုတွေ့ရမှာပဲဖြစ်ပါတယ်။ဒီလိုအနုစိတ်ကြတဲ့လက်ရာတွေဟာဆိုရင်ဂျင်းနေမြို့ဟောင်းရဲ့ယဉ်ကျေးမှုနဲ့သမိုင်းမှာဘလောက်
ပွဲတော်ကိုနှစ်စဉ်နှစ်တိုင်းကျင်းပနေပြီးသမိုင်းကြောင်းနဲ့ရိုးရာအကားတွေကိုစိတ်ဝင်စားတယ်။ကဘာတဝမ်းမှာခရီးသွားတဲ့အတွက်တော့ဆွဲဆောင်ထားတဲ့နေရာတစ်ခုပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးတဲ့အရောက်စီအရောက်စီတိုင်းကိုကျေးဇူးအထူးပဲတင်ပါတယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ B Channel လေးကို Like and Subscribe လေးနဲ့ကူညီပေးပါလို့ပြောရင်းနဲ့နောက်ဗီဒီယိုတွေနဲ့ပြန်လာကြပါမယ်။